အားလုံးပဲမင်္ဂလာပါဒီနေ့ကျမတို့အတူတကွနှုတ်ကပတ်တော်မြတ်အားဖြင့်စင်ချင်းခွန်အားယူနိုင်ဖို့ရန်အတွက်ယူဆောင်လာတဲ့ခေါင်းစဉ်လေးကတော့အဖြူတုပ်သောသင်္ချိုင်းတွင်ဆိုတဲ့ခေါင်းစဉ်လေးပဲဖြစ်ပါတယ်တမချန်းချက်တစ်ပိုက်ကိုကျောင်းလူရဲ့စင်ချင်းကြပါစို့ရှမသဲခရစ်ဝင်ခန်းကြီး23အပိုက်ငယ်29-28ရှမသဲခရစ်ဝင်ခန်းကြီး23အပိုက်ငယ်29-28ပြောဝတ်သောကျမ်းပြုဆရာပါရိရှဲတို့တင်တို့သည်အမင်္ဂလာရှိကြ၏အကြောင်းမူကားအဖြူတုပ်သောသင်္ချိုင်းတွင်နှင့်တူကြ၏ထိုတွင်သည်အပြင်၌တင့်တယ်စွာတကားအတွင်း၌ကလူသည်အယိုးအညစ်အကြေးအမျိုးမျိုးနှင့်ပြည့်လျက်ရှိ၏ထို့အတူတင်တို့သည်အပြင်၌လူတို့ရှေ့မှဖြောင့်မတ်ဟန်ရှိ၏အတွင်း၌ကလျှို့ဝှက်ခြင်းမတရားသဖြင့်ကျင့်ခြင်းနှင့်ပြည့်လျက်ရှိကြ၏ဒီကျမ်းချက်ကလေးကိုကြည့်တဲ့အခါမှာသခင်ယေရှုခရစ်တော်ဘုရားကကျမ်းပြုဆရာပါရိရှဲတွေကိုဟောပြထားတဲ့အကြောင်းအရာလေးဖြစ်တယ်ဆိုတဲ့ဟာကိုနားလည်ရပါတယ်။တနည်းအားဖြင့်ဘာသာရေးခေါင်းဆောင်တွေဘာသာရေးသမားတွေကိုတတိပေးထားတဲ့အရာဖြစ်နေနားလည်ရပါတယ်။အဲ့တော့ဘာသာရေးလို့ပြောတဲ့အခါမှာဘာသာတရားလို့ပြောတဲ့အခါမှာဘာသာတရားတိုင်းဟာကောင်းမြတ်မှုကိုဥတည်ပါတယ်။ဘာသာတရားတိုင်းဟာလူတယောက်အတွက်တော့လည်းကောင်းလူအဖွဲ့အစည်းအတွက်တော့လည်းကောင်းပေါ့နော်။ကောင်းကျိုးချမ်းသာဖြစ်ဖို့ရန်အတွက်ရည်ရွယ်တယ်။သို့တော်냐လေကျမတို့လောကမှာတွေ့ရတဲ့မတရားမှုတွေအကြမ်းဖက်မှုတွေထဲမှာဘာသာတရားရဲ့ပါဝင်ပတ်သက်မှုတွေရှိနေတယ်ဆိုတဲ့ဟာကိုတမိုင်းအရာသိရပြီးတော့မှဒါကငင်းပယ်လို့မရတဲ့အမှန်တရားတစ်ခုလေဖြစ်ပါတယ်။ကျမတို့ပြန်ပြီးတော့မှကြည့်တဲ့အခါမှာခရစ်ယာန်များဟာ Holy Land ပေါ့နော်ပြန်ရနိုင်ဖို့ရန်အတွက်စစ်ပွဲတွေကို၉ချိန်တိုင်မွတ်စလင်တွေအပေါ်မှာဆင်နွှဲခဲ့အဲ့တော့မွတ်စလင်တွေကြားမှာလည်းသူတို့ရဲ့အုပ်စုတွေကြားထဲမှာအပြန်အဆန်တိုက်ခိုက်မှုတွေရှိတယ်ဆိုတာကိုတွေ့ရတယ်ပေါ့နော်တခါစပိန်မှာနှစ်ပေါင်းများစွာပေါ့ယုံကြည်ခြင်းနဲ့ဆက်ဆံပြီးတော့မှစုံစမ်းစစ်ဆေးမှုတွေပြုပြီးတော့မှအယူအဆမှားယွင်းတယ်ယုံကြည်မှုမှားယွင်းတယ်လို့သတ်မှတ်ခြင်းခံရတဲ့သူတွေကိုတတ်ဖြတ်ခဲ့ကြတယ်။မြေရှုတတ်တာရှိတယ်၊ရေနှစ်တတ်တာရှိတယ်ပေါ့နော်။စသဖြင့်ဒါမျိုးတွေကိုလုပ်ခဲ့ကြတယ်။ဂျာမနီမှာလည်းနာဇီတွေကိုခရစ်ယာန်အသင်းတော်တွေကပန့်ပိုးပေးခဲ့ကြတယ်။ဂျူးလူမျိုးတွေမြောက်များစွာအသက်ခံရတဲ့အဖြစ်အပျက်ပေါ့။အဲ့ဒီအမှုကိုပြုတဲ့ဂျာမန်တွေကိုဂျာမန်အသင်းတော်တွေကပန့်ပိုးပေးခဲ့အဲ့တော့သခင်ယေရှုကိုဂျူးတွေကကားတိုင်ပေါ်မှာတင်ခဲ့တဲ့အတွက်ကြောင့်မလို့ဒီလိုလုပ်တယ်လို့ယူဆနိုင်ဟန်ရှိပေမဲ့ပထမကမ္ဘာစစ်အပြီးမှာဆစ်ရှုံးခဲ့တဲ့ဂျာမန်တွေရဲ့တစားကန်တွေပေါ့နော်တားကောင်တွေအဖြစ်ကိုဂျူးတွေကရောက်ရှိခဲ့တယ်ဆိုတဲ့ဟာလေးကိုတွေ့ရပါတယ်ဒီဘက်ကမှလည်းဒီ Protestant တွေနဲ့ Roman Catholics တွေရဲ့ကြားမှာတိုက်ပွဲတွေရှိခဲ့တယ်ဆိုတဲ့ဟာကိုတွေ့ရတယ်လို့ပဲဒီနောက်ပိုင်းပေါ့အသင်းတော်တွေထဲမှာ Roman Catholics အသင်းတော်တွေထဲမှာเนาะဘုန်းတော်ကြီးတွေကနေပြီးတော့မှဒီ choir boys လေးတွေအပေါ်မှာပြုတယ်မတရားမှုတွေအဲ့တော့ဒါပေမဲ့အသင်းတော်ရဲ့မျက်နှာကိုမထိခိုက်စေဖို့ဘုံပုတ်ကိုမထိခိုက်စေဖို့တနည်းအားဖြင့်ဘာသာတရားရဲ့ပြဋ္ဌာန်းထားတဲ့အရာတွေကိုမထိခိုက်စေဖို့ဒီအမှုရာတွေကိုဖုံးကွယ်ခဲ့ကြတယ်ဆိုတဲ့ဟာလေးကိုတွေ့ရပါတယ်။အဲ့တော့ဆိုလိုချင်တာကဘာလဲလို့ပြောတဲ့အခါမှာတခါတရံဘာသာရေးရဲ့ထုံးတန်းတွေဘာသာရေးကတောင်းဆိုတဲ့အရာတွေစီမင်းနေဒီအရာတွေကိုလိုက်လျှောက်တာထက်ကိုယ့်ရဲ့နှလုံးသားထဲမှာဘုရားသခင်တွင်တင်တဲ့ကိုယ့်ရဲ့ဘာသာတရားကတွင်တင်တဲ့ချစ်ခြင်းမေတ္တာတွေတရားမျှတမှုတွေငြိမ်းချမ်းခြင်းတွေဟုရှိရလားဆိုတဲ့ဟာလေးကိုဒီနေ့ကျမတို့အတူတကွပြန်လည်ဆင်ခြင်ဖို့ရန်အတွက်ဖြစ်ပါတယ်။ခုနကဖတ်သွားတဲ့ဂျမ်ဘိုက်ကလေးကရှမသဲခရစ်ဝင်အခန်းကြီး23အငယ်23ကနေပြီးတော့မှ33အထိပေါ့နော်။အဲ့ဒီအထဲမှာပါဝင်တဲ့အရာလေးဖြစ်ပါတယ်။ဟောပြခဲ့သလိုပဲဒါကသခင်ယေရှုဟာယေရုရှလင်မြို့ကိုကြောက်ဝင်ပြီးတဲ့အခါမှာသူ့ရဲ့နောက်ဆုံးသောအချိန်ကာလနီးကပ်လာတဲ့အခါမှာဒီကျမ်းပြဆရာတွေပါရိရှဲတွေကိုသူတို့ရဲ့အမှားတွေကိုထောက်ပြခဲ့တာဖြစ်ပါတယ်။အဲ့ဒီမှာသူက
Amingala, shita ease of your ma. Hobia tarekama, checkly shitchen, do ya. You were though, jampusia, parishi, then do the amingala, shita ee, the kinga, hobia gate, eh? Pipari, but only through the. Bada diane sign, biro ma usa, uya punire, the repipi me. Pinna diago, don't they be needed, the repipi me. သူတို့ကိုယ်တိုင်ကတော့လက်တွေ့ကျင့်သုံးနိုင်ခြင်းမရှိဘူး ဘုရားသခင်အတွက်တော့ဆက်ဆုပ်ယူရှာပေးရဖြစ်တယ်ဆိုတဲ့ဟာလေးကိုဟောပြခဲ့ပါတယ်အဲ့တော့သခင်ယေရှုဟာဟောပြောသွန်တင်မှုတွေကိုပြုတ်တဲ့အခါမှာအခွင့်အာဏာနဲ့ဟောပြောတယ်ရပ်ပြီဆရာတပါးအနေနဲ့သခင်ယေရှုကိုရှုမြင်ရသူတုန်တင်တဲ့သူဟောပြောတယ်သခင်ယေရှုရဲ့အတ္တတော်ကိုကြည့်တဲ့အခါမှာသူ့ရဲ့ဘာသာတရားရဲ့ တော့တေမှုကိုပြုခဲ့တယ်ဆိုတဲ့ဟာလေးကိုတွေ့ရပါတယ်။ဘာသာတရားရဲ့အသက်ရှင်ခြင်းဆိုတဲ့ဒီပညာတရားရဲ့တောင်းဆိုမှုမှာခွဲခြားဆက်ဆံခံရတဲ့လူနာယောဂတွေအတွက်လွတ်မြောက်ခြင်းကိုသခင်ယေရှုကပေးခဲ့တယ်။ဒီလူမှုရေးနဲ့ဆိုင်တဲ့ထုံးတန်းတွေဥပဒေတာတွေပညာချက်တွေအမျိုးသမီးတွေအပေါ်မှာခွဲခြားဆက်ဆံမှုကိုဖြစ်စေတဲ့ဒီ purity laws တွေ ကနာပြောတဲ့ဟာလေးကစပါเนาะအဲ့တော့အမျိုးသမီးတွေကိုခွဲခြားဆက်ဆံမှုဖြစ်စေတဲ့အရာတွေကိုသခင်ယေရှုကစတင်တော်လှန်ခဲ့တယ်။မျိုးသမီးတွေအတွက်ခွဲခြားဆက်ဆံခံရတဲ့အခွင့်အရေးပြစ်သားတွေအတွက်သခင်ယေရှုကယက်တည်ခဲ့တယ်ဆိုတဲ့ဟာပေါ့။ဒါကြောင့်သူကသူ့ရဲ့ဘာသာတရားရဲ့ ရှင်းထုတ်လိုက်ဖို့ရင်အတွက်ဖြစ်တယ်။ဒါကြောင့်သခင်ယေရှုကားတိုင်တင်တတ်ခံရခြင်းမှာသူတို့ရဲ့ပါဝင်ပတ်သက်မှုတွေရှိတယ်။ခုနအရှိမပြောသလိုပဲဘာသာတရားဟာအကျံဖတ်မှုတွေကိုဖြစ်စေတယ်လို့ပြောတာငင်းဆိုလို့မရတဲ့အထဲမှာဒီတစ်ချက်လေပါဝင်တယ်ဆိုတဲ့ဟာလေးကိုတွေ့ရပါတယ်။အဲ့တော့ဒီအကျံဖတ်မှုဆိုတာကျွန်တော်တို့မနှစ်သက်ဘူး။ ရက်ဆက်တဲ့အရာတွေကျွန်မတို့မကြိုက်ဘူးပေါ့။ဒါကြောင့်ဒီအကျံဖတ်မှုကိုဆက်ကျင်နေသူတွေကကားတိုင်ပေါ်မှာသခင်ယေရှုအသေးခံခြင်းအပြင်ကျွန်မတို့လူသားတွေဒီအပြစ်ဖြေလွတ်ခြင်းကိုရတယ်ဆိုတဲ့အထုံးမန့်ပေါ့။ကိုစားအပြစ်ဖြေခြင်းဆိုတဲ့ဒီဖြစ်ရမှာပင်လင်းနဲ့ဝမ်းနည်းစရာကောင်းတဲ့ရက်ဆက်တဲ့အဖြစ်အပျက်ကိုတွေ့ရတယ်။အပြစ်မေးတဲ့သူတယောက်အများအတွက်သူ့ရဲ့အသက်ကိုစွန
ဒီနေ့ကျမတို့အတူတကွာနှုတ်ကပတ်တော်မြတ်အားဖြင့်စင်သေးပေးသွားတဲ့သူတွေအများကြီးပဲရှိပါတယ်အဲ့တော့ကျမတို့ဝမ်းနေတာကျမတို့ကဒီလူတွေပေါ်မှာအားနာတယ်ဝမ်းနေတယ်ဘာကြောင့်လဲခုနကဓမ္မတွေးခေါ်ရှင်နေလို့ပဲသခင်ယေရှုကားတိုင်းပေါ်မှာတွေးဆက်ဆက်ကြပြီးတော့အသေးခံရတဲ့မြင်ကွင်းဟာတနာစရာကောင်းရက်ဆက်တဲ့ဖြစ်ရဖြစ်တယ်လို့ပြောရတဲ့သူတွေဟာနှလုံးသားတွေမှာချစ်ချင်းနေတာရှိဘုရ
တရားမြတ်တာခြင်းချက်ချင်းမြတ်တာကိုကျင်းစာနာမှုဆိုတဲ့ဟာရှိတဲ့အခါမှာဒီဖြစ်ပျက်တွေကိုခံယူနိုင်ဖို့ရန်အတွက်ခက်ခဲပါတယ်။ဒါကြောင့်ဘာသာရေးနဲ့ဆိုင်တဲ့ပြည့်ညတ်တွေကိုလိုက်လျှောက်တာထက်နှလုံးသားထဲမှာဘုရားရဲ့တုန်တင်ခြင်းနဲ့ပြေဝဖို့ရန်လိုရဲဆိုတဲ့အချက်ကိုနားလည်ရတယ်။သခင်ယေရှုကလည်းဒါကြောင့်အပြင်ပန်းတဲ့ရန်ထက်အတွင်းတဲ့ရန်အတွင်းနှလုံးသားကိုဦးစားပေးဖ
ဖြစ်ပါအဲ့တော့ဒီရှစ်ချက်ကလေးကိုအတူတူကြည့်ကြည့်ဟာပထမဆုံးတစ်ချက်ကကြတော့ဒီလူတွေအမင်္ဂလာရှိတယ်လို့ပြောတဲ့အခါမှာသူတို့ဟာကောင်းငင်နိုင်ငံတော်ကိုသူတို့ကိုယ်တိုင်ကလည်းမဝင်တယ်လို့ကောင်းငင်နိုင်ငံတော်တကားကိုသူများတွေဝင်နိုင်ပူရင်တော်လည်းပိတ်ထားတယ်ဘာကြောင့်လဲဆိုတော့ဘာသာရေးကောင်းဆောင်ဖြစ်တဲ့အတိုင်းပဲသူတို့ကိုလူတွေကမျှော်ကြည့်တဲ့အခါမှာသခင်ယေရှုကိုသူတို့ဒီ
ပါတယ်ဒုတိယအနေနဲ့ကတော့ဘာသာရေးကောင်းဆောင်များအနေနဲ့ပါရီရှဲတွေအနေနဲ့ကျန်းပြူစရာတွေအနေနဲ့အားနည်းတဲ့မုတ်ဆိုးမကိုကိုညီထောက်ပံ့ဖို့ရန်အတွက်ရှိတော်များလဲမုတ်ဆိုးမရဲ့အင်ကိုလူယူတုံးစားလေတင်းစားလေပြီးတော့သူတို့ဟာရှေးလျားတဲ့ပတ္ထနာတွေကိုပြုတယ်စုရှေးတွေတောင်းပြီးတော့တနည်းဖြင့်ဒါကလူတွေကိုimpressဖြစ်အောင် လုပ်တယ်နောက်ွယ်မှာတော့ဒီလိုမတရားမှုတွေနဲ့ပြည်တယ်တတိယကတော့လူတယောက်ကိုယူတာပါတာတွေကိုတင်းသွင်းနိုင်ဖို့ရန်အတွက်သူတို့ဒီအလွန်အကျွံအားထုတ်ပြီးတော့မှာကုန်းချောင်းရေချောင်းပေါ့သူတို့အားထုတ်ပြီးတော့လှုပ်ဆောင်ကြတယ်အဲ့တော့ဒီလိုလှုပ်ချင်းအဖြစ်လက်မခံဘူးဆိုလို့ရှိရင်ဒါဟာစီရင်ခြင်းကိုခံရတယ်ဆိုတဲ့ concept ကိုပေးတဲ့အခါမှာအသက်ပြောင်းလဲလာတဲ့သူအတွက် အကယ် truth ကိုတွေ့မြင်နိုင်ဖို့ရန်အတွက်ခက်ခဲသွားစေတယ်။အဲ့ဒါကြောင့်ပြောင်းလဲလာတဲ့ဘာသာဝင်အသစ်ကိုဟာရီရှဲရီထက်နှစ်ဆပိုပြီးတော့မှဖာရီရှဲဆန်တဲ့သူဖြစ်စေတယ်။ဒါကြောင့်မလို့သခင်ယေရှုကဘလို့ဖော်ပြထားတယ်လဲဆိုတဲ့အခါမှာမိမိတို့ထက်နှစ်ဆသုံးရေးတာဖြစ်စေကြ၏လို့ပြောပါ။နောက်သူတို့ရဲ့လှည့်ပြတတ်တဲ့သဘောကိုဖော်ပြတဲ့အခါမှာသူတို့ဟာတဲ့ ဘလို့တုံသင်တယ်လဲဆိုတဲ့အခါမှာဘိမှန်တော်ကိုတိုက်တယ်ပြီးချိန်ဆိုရင်မတည်ဘူးတဲ့။ဒါပေမဲ့ဘိမှန်တော်မှာရှိတဲ့ရွှေကိုတိုက်တယ်ပြီးတော့မှချိန်ဆိုရင်တော့တည်တယ်။ရစ်ပလင်ကိုတိုက်တယ်ပြီးတော့မှချိန်ဆိုရင်မတည်ဘူးသို့တော့ရစ်ပလင်ပေါ်မှာတည်တဲ့ရစ်ကောင်တွေအားဖြင့်ပေါ့နော်ရစ်ပလင်ပေါ်မှာတည်ထားတဲ့အကောင်ရစ်ကောင်တွေအားဖြင့်တနည်းဖြင့်ပူဆော်တကားတွေအားဖြင့်ချိန်
ဟောဆုံးအရာဖြစ်တဲ့အမွှေးနှစ်သားတွေပင်စိမ့်လို့ဇီယာလို့အဲ့ဒါတွေကအစဆယ်ဖို့တပို့ပေးဖို့ရန်အတွက်သုံးသင်ပေးမယ်လို့သူတို့ရဲ့အသက်တာမတရားမြတ်တာခြင်းကိုမတွေ့ရတနာကျင်တာတဲ့ခြင်းကိုမတွေ့ရဦးသစ္စာဆောင်ခြင်းကိုမတွေ့ရဦးဒါကြောင့်သခင်ယေရှုကပြောလဲဆိုတဲ့အခါမှာတင်တို့ဒီခြင်းတကောင်ကိုမျှမပါစေခြင်းဟာယေကိုစစ်လျင်ကလောအုပ်ကိုယူချကြတယ်။ ရဟအဓိကအဓိကထားရမယ့်အရာကိုအသေးအဖွဲသဘောထားလိုက်ပြီးတော့မှမိုင်နာဖြစ်တဲ့ဟာကိုမေဂျာဖြစ်နေထားတယ်အဲ့တော့သခင်ယေရှုကဆယ်ဖို့တပို့ပေးခြင်းကိုလက်မခံအောင်မဟုတ်ပါဘူးနှစ်ခုလုံးကိုလုပ်ရမှာဖြစ်ပါတယ်ဒါပေမဲ့ဘယ်လန့်စ်မညီဘူးဆိုတဲ့ဟာကိုသခင်ယေရှုကဖော်ပြနေခြင်းဖြစ်ပါတယ်နောက်တစ်ချက်ကတော့အခုကျွန်တော်တို့အာယုံစိုက်ထားတဲ့ဒီအဖြူတုတ်တော့ တင်ကြိုင်တွင်ဆိုတဲ့ဟာနဲ့ဆက်ဆက်တဲ့အချက်ကလေးပါဒီနှစ်ခုကသဘောတရားတူပဲเนาะအဲ့ဒါကတော့ဘာပြောလဲဆိုတဲ့အခါမှာတင်တို့ဟာတဲ့ဟလာလင်ပန်းကိုအပြင်၌ဆေးကြောကြတယ်အတွင်း၌ကလူယူခြင်းမတရားသဖြင့်ချင်းချင်းနဲ့ပြည့်လျက်ရှိတယ်အပြင်ပန်းလုံးဆောင်မှုဒါပေမဲ့အတွင်းမှာတော့မတရားမှုတွေလူယူမှုတွေရှိနေတယ်ခုနကဖတ်သွားတဲ့အဖြူတုတ်တော်တင်ကြိုင်တွင် ပြင်ကကြည့်ရင်တော့လာတယ်ဒါပေမဲ့အแทမှာတော့ပုတ်ပြက်နေတဲ့အယူတွေအသားတွေဆွေးမိနေတဲ့အရာတွေရှိတယ်ဒါကြောင့်အပြင်မှာဖြောက်မဟန်ရှိပေမဲ့အတွင်းမှာတော့လျှို့ဝှက်ခြင်းမတရားသဖြင့်ကြည့်ခြင်းနေနဲ့ပြည့်နေတယ်အဲ့တော့ခုနကအပြင်ပန်းကိုဆေးကြောကြတယ်လို့ပြောတဲ့အခါမှာအပြင်ပန်းအပြုတ်ဒါကအပြုတ်မှုကိုညွှန်းဆိုတာဖြစ်တယ်ခုနကရှေ့မှာပေါ်ပြခဲ့သလိုစုတွေရှေ့ကြီးတောင်းမယ် ဆူတောင်းမယ်အစားရှောင်မယ်စသဖြင့်ဒီအပြုတ်မှုတွေအပြင်အပြင်ပန်းအပြင်လှုပ်ဆောင်တယ်ဒါပေမဲ့အထဲမှာတော့လောဘရမျက်တည်နဲ့ပြည့်တယ်ဒီဒုတိယတစ်ချက်ဖြစ်တဲ့အဖြူတုတ်သော တင်ကြိုင်တွင်ကတော့ appearance ကိုပြောတာသူတို့ဟာလှတယ်လို့ထင်ရတယ်အဖြူတုတ်တဲ့တင်ကြိုင်တွင်ဟာလှအော်ဒီ Paris Sherry ကျန်ပြူစရာတွေရဲ့အသက်တာအပြင်ပန်းကကြည့်လိုက်ရင် okay နေတယ်ဘာကြောင့်လဲ ဘာသာရေးကတောင်းဆိုတဲ့ပြည့်ညက်တရားတွေအားလုံးကိုသူတို့စောင့်ထိန်းနေဥပုံတွေကိုစောင့်ထိန်းနေ lost တွေအားလုံးကိုသူတို့စောင့်ထိန်းနေဒါပေမဲ့လို့သူတို့ရဲ့အသက်တာမှာအแทမှာတော့မတရားသဖြင့်ပြုတ်ခြင်းနေရှိနေတယ်ဆိုတဲ့ဟာလေးကိုဖော်ပြပါနောက်ဆုံးတစ်ချက်ကတော့ဘာလဲဆိုတဲ့အခါမှာသူတို့ဟာတဲ့ဒီအရင်တုန်းကသေသွားတဲ့ prophet တွေရဲ့သင်ချိုင်းတွေအယိုးအိုးတွေကိုတစားစင်ကြတယ်တဲ့ပြီးတဲ့အခါမှာငါတို့ဟာ ဘိုးဘေးတွေလက်ထက်တုန်းကရှိခဲ့တဲ့သူတွေလို့မဟုတ်ဘူးဒီ prophet တွေကိုတတ်ခဲ့တဲ့အမှုမှာငါတို့မပါဝင်ဘူးလို့ဆိုတယ်အဲ့လိုပြောတဲ့က
ဒီထဲမှာပါပြီဆိုတဲ့ဟာကိုသခင်ယေရှုကဟောပြတယ်။ဘာကြောင့်လဲအဲ့ဒီအချိန်မှာတည်းကသခင်ယေရှုကတိနေပြီ။သူဒီလူတွေရဲ့ရက်စက်တဲ့အကျင့်အစီထဲမှာအကျင့်အစီအပြင်သူရဲ့ဘဝအဆုံးတစ်ချိန်ရောက်ခဲ့ပြီဆိုတာကိုသူကသိပြီးသားဖြစ်တယ်။တနည်းအားဖြင့်သခင်ယေရှုဒီဒီကျမ်းတက်စရာပါရိရှဲတွေကသူ့ကိုတတ်ဖို့ကြံစီနေတဲ့ process တွေမှာရှိတယ်ဆိုတဲ့ဟာကိုသိနေပြီးသားဖြစ်တယ်။ဒါကြောင့်ဒီကျမ်းပြုစရာတွေပါရိရှဲတွေကိုသူတို့ရဲ့အမှားကိုထောက်ပြပြီးတော့မှသခင်ယေရှုသွန်သင်တဲ့အခါမှာအခုကျမတို့အဓိက ဒီအချက်ကလေးကဘာလဲလို့ပြောတဲ့အခါမှာခုနကကြမ်းကြမ်းတစ်ချက်ကပေါ်ပြနေတဲ့အရာကအပြင်ပန်းအရာထက်အတွင်းနှလုံးသားကိုဦးစားပေးပါဒါကဓမ္မဟောင်းမာတွေကပရောဖက်တွေကပေါ်ပြခဲ့တယ်တနည်းအားဖြင့်ဖခင်ရဲ့အလိုတော်ဟာဘာလဲဆိုတာကိုပရောဖက်တွေအားဖြင့်ကျွန်တော်တို့သိခဲ့ပြီးသားဖြစ်ပါတယ်အာမုအနာဂတ်တိကျမ်းခန်းကြီး၅မှာကြည့်မယ်ဆိုလို့ရှိရင်သင်တို့စောင့်နေပွဲနေတွေကိုမုန်းတယ်တခြင်းဆိ
ဒီတခင်ယေရှုရဲ့အသွင်တင်ချက်ပေါ်မှာမိမိကိုယ်ကိုပြန်လဲပြီးတော့မှာဆင်ခြင်ဖို့ရတဲ့ဖြစ်ပါလေ။လူသားဖြစ်တဲ့အတွက်အားနေတဲ့မပြည့်စုံတဲ့ကျမတို့ဒီတခါတည်းမှာသူတပါးကကျမတို့ကိုတတ်မှတ်တဲ့အမြင်ကိုပဲကျမတို့ပို့ပြီးတော့ဦးစားပေးမိမှာလား။ဒီနေ့ကျမတို့ရဲ့ပေးလှူခြင်းတွေမှာသူများရဲ့ချီးမွမ်းခြင်းကိုခံလို့သလား။ကျမတို့ပုံမှန်ဝတ်ပြုကိုယ်ွယ်ခြင်းတွေပြုတဲ့အစား
made on the sea can buoy and drifted. To the bar to a tushin buoy and drifted. The sum of the key sugar the bureau rego. Yadu sees a genium go sharp with our tap. Brotherly relationship go this half buoy and drift. Ye ye a go mong yen a marketo. Stosa san ye go this half buoy. တရားမြတ်တော်တွေချင်းချင်းမြတ်တာနဲ့ပြေဝရတဲ့ဆက်ဆံရေးကိုတိဆောက်ဖို့ဖြစ်ပါတယ်။ကျမတို့မမှန်ကန်တဲ့ဆက်ဆံရေးရှိရင်ဒါကမာယွင်းတဲ့အခြေအနေတည်းအပြစ်နဲ့ပြေဝရတဲ့အခြေအနေတည်းဖြစ်ပါတယ်။လူသားချင်းဆက်ဆံရေးမာယွင်းမယ်။မတရားသဖြင့်ပြုမယ်။မတရားမှုတွေရှိနေမယ်။ခေါင်းပေါက်ဖြတ်မှုတွေရှိနေမယ်။အနိုင်ကျင့်မှုတွေရှိနေရင်ဒါကမာယွင်းတဲ့ဆက်ဆံရေးဖြစ်ပါတယ်။ဒီနေ
It is an opportunity to serve others. A chadu rego say can boy and drop it. Do the dinitamaria won't him. Go yatare yadu osa ana apian. To miabo ma gaumo pit. To miago and nigen. Di yaga ma yuni res re halego sent him boy and drop. Chippa. Eddie dretam loop. Mimima yadu si say. Osa, shimi, di yadi, to the badre, say Camboyan, chete, tamata, lizamaru, the long darema. Piatke, don't they do, tamatia, go yashi re to mia. Chichinita, diamia tamuri, go yashi re to mia. Chete, sorehago, popianima. Chipa, eh? Nigoni, ne, tma pamile, sadali. The coo, popiachamari, di sadali, jangyanga, bago, biotale, sore kama. A tap of dolushin, a tap of pitiam, hopu, a patirios diga, do look to look my bed. May a maga, sa be young little day, but only a sasuraga, tap of the pope, lope, nine. Now, ain't the aim. Mau many lushin, a ingo of pitiam, hopu, nay, wait, why, mau mamma be, may a maga, a link up the money. Me chum, me quit, me aim. ပါမလေးလူအဖွဲ့စည်းကြီးတဲ့မှာမတရားမှုတွေကြီးစိုးပြီးမှောင်မိုက်နေရင်ရိုးရဲပြက်စည်းနေရင်ဒီလူအဖွဲ့စည်းကိုအပြစ်တရားမှာမဟုတ်ဘူးလေအကောင်းတဲ့တဘာဝရှိတဲ့လူတွေနဲ့ဖွဲ့စည်းထားတဲ့အတွက်ဒီလိုဖြစ်မှာပဲမေယမာကခရိယန်နေပါမလေးခရရဲ့ saints ခြားနာစွာအသက်ရှင်ပြီးတော့မှတရားမျှတာလေချစ်ချင်းမေတ္တာနဲ့ပြေးပါလေဒီလူတွေပါမလေဒီဟာကမေယမေမေကိုဖြစ်ပါလေတရားမလို့ဒီနေ့ကျမတို့ရဲ့ဘဝအတ္တတာမှာဘာသာရေးတမားတွေဖြစ်တဲ့ကျမ်းပြစရာတွေပါရိရှဲတွေပညာတရားရဲ့တောင်းဆိုချက်တွေဓလေ့ထုံးနှဲတွေကိုလိုက်လျှောက်ပြီးတော့မှနှလုံးသားထဲမှာမေတ္တာတရားကင်းမဲ့ပြေးသခင်ယေရှုကိုကားတင်တတ်တဲ့သူမျိုးအဖြစ်ဖို့ရန်အတွက် ကျိုးစားဖို့ရန်လိုသလိုပဲကျမတို့ရဲ့အတ္တတာမှာတကယ်ပဲနှလုံးသားထဲမှာဘာသာတရားရဲ့အသွင်တည်မှုတွေကိုရရှိပြီးတော့မှချစ်ချင်းမေတ္တာတမာတရားဖြောင့်မတ်ခြင်းတနာကျင်နာခြင်းစိတ်နဲ့ပြည့်ဝတဲ့သူတွေဖြစ်ဖို့ဘာသာရေးတမားမဟုတ်ဘဲနဲ့ဘုရားကိုတည်တဲ့သူတွေဖြစ်နေအသက်ရှင်ဖို့စင်ကြင်ကြပါစို့လို့အားပေးလိုပါတယ်အားလုံးကိုဖျားသခင်ကောင်းချီးပေးပါစေ